အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့အမွေနေ့ရမယ့်အမတ်သားတွေနဲ့ဒီနေ့လောင်းကစားတွေမှာအကျိုးပေးတဲ့အမတ်သားများအကြောင်းကိုမျှဝေတင်ဆက်ပေးပါမယ်ပထမဦးဆုံးအနေနဲ့တင်းလက်မှာဒီလိုအမတ်သားတွေပါရင်အမွေနေ့ရမယ်လို့သေချာပေါက်ပြောနိုင်ပါတယ်နံပါတ်1အချက်ကတော့ပစ္စည်းဥစ္စာလမ်းကြောင်းဟာလက်သွယ်နဲ့လက်သန်းကြားမှာအောက်ကိုဆင်းနေတာမျိုးရှိပါတယ်အဲ့ဒီလမ်းကြောင်းဟာရှင်းလင်းနေတယ်အပြတ်တောက်မရှိဘူးဆိုရင်ဒါကငွေကြေးဥစ္စာကိုဖော်ညွှန်းတာပဲဖြစ်ပါတယ်နံပါတ်2ကတော့ကျမ်းမာရေးလမ်းကြောင်းကခွဲထွက်တဲ့လမ်းသေးတစ်ခုဟာညံလမ်းကြောင်းကိုတိနေမယ်ဆိုရင်ဒါဟာလည်းအမွေနေ့ရမယ့်ကံပဲဖြစ်ပါတယ်။နံပါတ်3ကတော့လက်ကောက်ရစ်ပထမအရစ်ကကြက်ချေပဲဖြစ်ပါတယ်။လက်ကောက်ရစ်ပထမအရစ်မှာကြက်ချေရှိနေရင်လည်းအမွေနေ့ပဲဖြစ်ပါတယ်။နံပါတ်4ကတော့လက်မပထမအစစ်မှာစဘာစစ်ပါရှိနေခြင်းပဲဖြစ်ပါတယ်။လက်မပထမအစစ်မှာစဘာစစ်တံပါရှိနေမယ်ဆိုရင်မိဘမျိုးရိုးနဲ့သက်ဆိုင်တဲ့အမွေအနှစ်တွေကိုရရှိမှာဖြစ်ပါတယ်။သူတို့ရဲ့ဘဝတွေမှာကံခေတဲ့ငွေကြေးချိုးတဲ့တယ်ဆိုတာဘယ်တော့မှရှိမှာမဟုတ်ပါဘူး။နောက်တစ်ခုကတော့ထီနဲ့လောင်ကစားအကျိုးပေးတဲ့အမတ်သားတွေပဲဖြစ်ပါတယ်။နံပါတ်1ကတော့တနင်္လာဂျူခုံဘော်ကတွီးကံဖြစ်ပါတယ်။နံပါတ်2ကတော့အသက်လမ်းကြောင်းအတွင်းဘက်ကအရန်အသက်လမ်းကြောင်းပဲဖြစ်ပါတယ်။နံပါတ်3ကတော့လက်ကောက်ဝတ်ဘော်ကတွီးကံပဲဖြစ်ပါတယ်။နံပါတ်4ကတော့ညံလန်းအစုံအင်္ဂါဂျိုခုံအမဘော်က၄ထောက်ကွက်ဖြစ်ပါတယ်။နံပါတ်5ကတော့လက်ဝါပြင်အလယ်ကနေစနီဂျိုခုံဘော်ကိုထောင်တက်နေတဲ့ဒီယိုလန်းချောင်းဖြစ်ပါတယ်။နံပါတ်6ကတော့တနင်္ဂနွေဂျိုခုံလက်တကြွယ်အောက်ကပုံမှန်ပြထားတဲ့အောင်မြေလန်းနဲ့ဆက်ဆက်နေတဲ့တွီကန်သူမဟုတ်၄ထောက်ကွက်သူမဟုတ်5ရုပ်တို့ပဲဖြစ်ပါတယ်။ဒီအမတ်သားတွေထဲကတင်းရလက်မှာ2မျိုးလောက်ပါနေရင်ကောင်းကျိုးပေးနေပါပြီ။3မျိုးဆိုရင်တော့အလွန်ကောင်းပဲဖြစ်ပါတယ်။သုံးမျိုးထက်ပိုမယ်ဆိုရင်တော့အတိုင်းထက်အလွန်တကွန်နဲ့ကုတ်ကာပဲဖြစ်ပါတယ်။တင်းရက်လက်မှာဒီလိုအမှတ်သားတွေပါရင်တော့ဒီကံစမ်းကြည့်စေချင်ပါတယ်။အားလုံးကံကောင်းကြပါစေ။